မင်္ဂလာပါခင်ဗျာအခုနားဆင်ရပါမှာကတော့ DNA ရဲ့ 7BM Podcast အတန်လွင့်စီဇန်5ဖြစ်ပါတယ်ဒီကနေ့နိုဝင်ဘာလ၃ရက်နေ့ရဲ့ Podcast အတန်လွင့်စီဇန်မှာတော့မြန်မာရေနံနဲ့သဘာဝတက်ငွေလုပ်ငန်းကိုအမေရိကန်ပြည်ဆို့ရေးယူမဲ့တည်ရင်ကွမ်လုံအခြေဆိုင်စစ်ကောင်စီတရင်တခုမဟာမိတ်တပ်တွေစီတရင်လိုက်လက်နှက်ချတဲ့တည်ရင်စစ်ကောင်းဆောင်ကတရုတ်နိုင်ငံတော်ကောင်စီဝင်ကိုရှမ်းမြောက်တိုက်ပွဲအခြေအနေရှင်းပြတဲ့တည်ရင် ရခိုင်ပြည်နယ်အတွင်းစစ်ကောင်စီလုဆောင်ချက်တွေကတိုက်ပွဲစီဥတီစေနိုင်တယ်လို့အေအေပြောတဲ့တင်ရေဦးနယ်မစိုးရင်ရွာကိုစီးနေခဲ့တဲ့စစ်ကောင်စီတပ်က PDF နူဦးနဲ့အရတားနူဦးကိုတတ်ဖြတ်တဲ့တင်စတဲ့ပြည်တွင်တင်များနဲ့အတူစစ်ပွဲမှာထဲထဲဝဝပဝင်ပြီး isd တွေကိုတိုက်ခိုက်မယ်လို့ဟောဒီတွေထုတ်ပြန်တဲ့တင်ဗီယက်နမ်မာဆူဆူရွာရွာရည်ကြီးမှုတွေဖြစ်ပေါ်ပြီးအတေပြောက်တွေဂျုံတွေ့နေရတဲ့တင်စတဲ့နိုင်ငံတကာတင်များကိုနားဆင်ရမှာဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ ကျွန်တော်မောင်သိန်းနဲ့တူနန်ခန်တို့ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အခုပြည်တွင်းသတင်းလေးကိုတင်ဆက်ပေးပါမယ်ရှင်။ပထမဦးဆုံးပြောပြချင်တဲ့အကြောင်းကတော့မြမရီနန်နဲ့တဘာဝတက်ငွေလုပ်ငန်းကိုအမေရိကန်ပိတ်ဆို့အရေးယူနေတယ်ဆိုတဲ့အကြောင်းပါ။အာနာသိန်းစကောင်စီအတွက်နိုင်ငံသားဝင်ွေအတိတ်ကရှာပေးနေတဲ့မြမရီနန်နဲ့တဘာဝတက်ငွေလုပ်ငန်း MOGE ကိုဒဏ်ခတ်ပိတ်ဆို့အရေးယူကြောင်း American Panayee Wunji Thana ga mne ga thauk pyan lite par. Dah ha shan pi ne myaw pai ma mahameit tet dwei ye pyin than ne thoe sit ne yin sain nei de ataw atwin sat kaun si atwet lol lol lat lat that dou la de tadin sou ta khu phit la par. American Panayee Wunji Thana nainggan cha pai sain mu thain chauk ye yung OFAC ga nyama yin nan ne tabawa ta ngwe longan MOGE ko akat atat ne pait so ayee yu de sayan ma the twin lite ta par. ကောင်စီရဲ့ထိ ंछ ုံမှုအောက်ရောက်သွားတဲ့နိုင်ငံပိုင်ရေနံနဲ့သဘာဝတက်ငွေလုပ်ငန်းဟာနိုင်ငံเจ้าဝင်ငွေအမြောက်အများရှာဖွေပေးနိုင်နေပြီးစီးအုပ်စုအတွက်အထောက်အပံ့ဖြစ်စေတာကြောင့်နိုင်ငံတကာကိတ်စုအရေးယူကြဖို့ပြည်ရင်းတော်လန်ရဲ့အင်အားစုတွေကအာနာသိန်းကာလတလျှောက်လုံးတောင်းဆိုနေကြကြတာပါအဖွဲ့ဝင်28နိုင်ငံပါဝင်တဲ့ အိုယောပာတမက EU ကလည်းပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလမှာ MOGE ကိုပိတ်ဆို့အရေးယူကြောင်းကြီးညာခဲ့ပါသေးတယ်။ဒါပေမဲ့အခုအမေရိကန်ရဲ့အရေးယူမှုဟာ MOGE ရဲ့ငွေကြေးလည်ပတ်မှုအားလုံးရပ်တန့်သွားတဲ့အဆင့်မျိုးတော့မဟုတ်ပဲခြီးငွေအာမခံပန်းဆိုင်ရွှေလမှုယင်းနှမြုံနှံမှုစတဲ့ငွေကြေးဝန်ဆောင်မှုလုပ်ငန်းတွေကိုတခုချင်းအရေးယူထားတာပါ။ទ្វីဆိုးငွေဖြတ်တောက်ရေးလှုပ်ရှားမှု พลัด many အဖွဲ့ရဲ့အဆိုအရအာနာတိန်ပြည်နဲ့နှစ်အတွင်ရေနံနဲ့သဘာဝတက်ငွေကဏ္ဍကနေဒေါ်လာနှစ်သရမနှစ်ငါဘီလီယံဝင်ငွေရရှိခဲ့တယ်လို့ဆိုပါရတယ်။ထိုင်းနိုင်ငံကိုသဘာဝတက်ငွေတင်ပို့ရောင်းချနေတဲ့ရတနာစီမံကိန်းတစ်ခုတဲကပဲဝင်ငွေဒေါ်လာ၁သရမ၁ဘီလီယံရှိတယ်လို့လည်းသိရပါရတယ်။ဒုတိယသတင်းတစ်ပုဒ်အနေနဲ့ကွမ်လုံအခြေစိုက်စစ်ကောင်စီတရင်တစ်ခုမဟာမိတ်တပ်တွေစီတရင်လိုက်လက်နက်ချတဲ့သတင်းကိုပြောပြပေးပါမယ်။ မဟာမိတ်တပ်တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုနဲ့ကြုံနေရတဲ့အတော်တွင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့လောက်ကံပြည်သူစစ်တွေလက်နက်ချတာတွေဇက်တိုက်ရှိနေပြီးမနေ့ကတော့ကွမ်လုံဒေတာအခြေစိုက်ခလာရ143ကဒူရင်မှုဥဆောင်ကတရင်လိုက်လက်နက်ချခဲ့တယ်လို့ MNDAA ကထုတ်ပြန်ပါဗါဒ်ကွမ်လုံမြို့နယ်တောင်ပိုင်းကံမိုင်းဒေတာမှာအခြေစိုက်တဲ့စစ်ကောင်စီချင်းမြန်တရင်ခလာရ143ကတပ်ဖွဲ့ဝင်60တူလုံးလက်နက်ချခဲ့တယ်လို့ဆိုပါတယ်လက်နက်ချခဲ့တဲ့သူတွေထဲမှာ ဒုတက်ရည်မှုတအူးနဲ့တက်ခွဲမှုနှစ်အူတို့ပေါဝင်ပြီးလက်နက်ခဲယန်းတွေလည်းရရှိတယ်လို့ MNDAA ရဲ့ထုတ်ပြန်ချက်မှဖော်ပြထားပါရယ်ညီနောင်မဟာမိတ်၃ဖွဲ့ဦးဆောင်တဲ့1027စစ်စင်ရေးစတင်ပြီးတဲ့နောက်ကံမိုင်းဒေသအခြေပြုစစ်ကောင်စီတပ်ဖွဲ့တွေဟာတပ်စခန်းမှာပဲစစ်ကူတွေဆောင်းဆိုင်နေကြရပြီးခလာရ143ကတော့လက်နက်ချဖို့အော်တိုဘာလာ28ရက်နေ့ကတည်းကတောင်းဆိုနေတယ်လို့ဆိုပါရယ် လနဲ့ချခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်52ဦးအထက်တအူးကိုချက်19သိန်းနဲ့ချက်သိန်းပေါင်း800ကျော်လမ်းစီအဖြစ်ပေးအပ်ပြီးလူငင်းချမ်းသာ권ပြုတ်လိုက်တယ်လို့စစ်တုံ့ပန်းမူဝါဒတွေကိုလိုက်နာခဲ့တယ်လို့လည်း MNDAA ထုတ်ပြန်ချက်မှာဖော်ပြထားပါဗါနို27စစ်စင်ရေးစတင်ခြင်းကစပြီးလနဲ့ချလာတဲ့စစ်ကောင်စီတပ်သားတွေကိုဘေကင်းယာမှာနေရာချထားပေးပြီးဖြစ်တယ်လို့စစ်စင်ရေးကာလအတွင်းလနဲ့ချခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်100ကျော်အထိရှိနေတယ်လို့လည်းဆိုပါရ အလာဒူစစ်ကောင်စီလက်ဝေကံကိုကံအုပ်ချုပ်ရေးအဖွဲ့လက်အောက်ကပြည်သူစစ်တွေလဲမဟာမိတ်တပ်တွေစီလက်နက်ချနေကြတာမျိုးတွေရှိနေပြီး MNDAA ရဲ့ဒီကနေ့ထုတ်ပြန်ချက်အရကိုကံပြည်သူစစ်15ဦးလက်နက်ထချခဲ့တယ်လို့သိရပါဗါ။လက်နက်ချလာသူတွေရဲ့အသက်အန္တရာယ်လုံခြုံရေးကိုအာမခံမှာဖြစ်တယ်လို့လူကုန်တိတ်ခါနဲ့စစ်သားဂုန်တိတ်ခါမထိခိုက်အောင်စောင့်ရဲပေးမယ်လို့လည်းညီနောင်မဟာမိတ်၃ဘွဲကဆိုထားပါဗါ။စစ်ကောင်ဆောင်ကတရုတ်နိုင်ငံတော်ကောင်စီဝင်ကို ရှမ်းမြောက်တိတ်ပွဲအခြေအနေရှင်းပြရတဲ့ဆိုတဲ့အကြောင်းကိုဆက်လက်ပြောပြပါမယ်။နေပြည်တော်ကရရှိနေတဲ့တရုတ်နိုင်ငံတော်ကောင်စီဝင်ပြီးတော့လုံချုံရေးဝင်ကြီးနဲ့မနေ့ကတွေ့ဆုံရာမှာအာနာတိန်စက်ကောင်ဆောင်ကရှမ်းမြောက်တိတ်ပွဲတွင်ပတ်သက်လို့လဲထည့်ပြောခဲ့တယ်လို့စက်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်မီဒီယာတွေကဖော်ပြပါဗျ။မြန်မာနိုင်ငံအရှိန်မြောက်ပိုင်းဒေသမှာ MNDAA အဖွဲ့ကနေမြေတည်ငိအေးချမ်းမှုပြက်ပြားစေဖို့အတွက် လုံးဂျုံရေးစကန်းတွေကိုတိုက်ခိုက်နေတယ်လို့သကောင်းဆောင်ကတရုတ်နိုင်ငံတော်ကောင်စီဝင်ကိုပြောပါတယ်။ဒါအပြင်မြန်မာနိုင်ငံလွတ်လပ်ရေးရပီးချိန်ကစလို့ရှမ်းမြောက်ဒေသမှာတိုင်းရင်းသားအဖွဲ့တွေအချင်းချင်းအပြိုင်မှုနဲ့လက်နက်ကင်ပြပခါတွေဖြစ်နေတာလို့လည်းသူကထည့်ပြောခဲ့ပြီးတော့ဂိုကံအဖွဲ့တွေအချင်းချင်းအာဏာရလိုမှုတွေရှိခဲ့တယ်လို့လည်းသကောင်းဆောင်ကပြောဆိုခဲ့ပါတယ်။တရုတ်မြန်မာနှစ်နိုင်ငံနေဆက်တေတာကလက်နက်ကင်ပြပခါတွင်မူရည်စေဝါပြက်တနာတွေ အွန်လိုင်းလောင်းကစားမှုနဲ့လိင်လိမှုတွေဟာတိုင်ရင်တာလက်နက်ကင်တွေကိုချိုးထောက်နောက်ခံပြူပြီးပေါ်ပေါက်နေတဲ့ဆိုတဲ့သဘောဇေကောင်ဆောင်ကတရုတ်နိုင်ငံတော်ကောင်စီဝင်ကိုပြောခဲ့တာဖြစ်ပါတယ်။ဒီကိစ္စတွေကိုဖိရှင်ဖို့အတွက်နိုင်ငံပူးပေါင်းဆောင်ရွက်ရမှာဖြစ်ပြီးနိုင်ငံပူးပေါင်းပါဝင်တဲ့တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးအဖွဲ့ဖွဲ့စည်းနိုင်ဖို့လှူွှင်ရကြတယ်လို့ဇေကောင်စီထိမ့်ထုတ်ထားတဲ့နိုင်ငံပိုင်သတင်းစာတွေကဖော်ပြပါဗျာ။ တရုတ်မြန an er so ်မာဆက်ဆံရေးနဲ့ပတ်သက်လို့လည်းနိုင်ငံဟာအပြန်အလှန်ယုံကြည်စိတ်ချရတဲ့နိုင်ငံတစ်ဖြစ်တယ်လို့သံကောင်းဆောင်ကတရုတ်နိုင်ငံတော်ကောင်စီဝင်ကိုပြောဆိုခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရခိုင်ပြည်နယ်အတွင်းစစ်ကောင်စီလှုပ်ဆောင်ချက်တွေကတိုက်ပွဲစီဥတီစေနိုင်တယ်လို့အေအေပြောတဲ့အကြောင်းကိုပြောပြပေးပါမယ်။အာနာတိန်စစ်ကောင်စီတပ်ဟာရခိုင်မှာအပြည့်ရထားပေမဲ့တိုက်ပွဲကာလနဲ့မချားတဲ့ပိတ်ဆို့ကန့်တတ်မှုတွေပြီးသူတွေအပေါ်ဖမ်းဆီးတရားဆွဲဆိုမှုတွေလုပ်နေတာဟာ တိုက်ပွဲတွေပြန်ဖြစ်လာဖို့ဥဒီသွေးနိုင်တယ်လို့ရခိုင်တပ်တော် AA ပြောကွက်ရဥခိုင်တုခါကဒီရနေ့ကိုပြောပါဗျစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့ဟာ NDR အစိုးရလက်ထက်ကနှစ်နှစ်ကျော်ကြာတိုက်ပွဲတွေဖြစ်ခဲ့ကြပြီးနောက်2020ခုနှစ်အတွင်းမှာအပြစ်အခတ်ရပ်စဲခဲ့ကြပါဗျအဲ့ဒီအပြစ်ရပ်ကာလဟာတစ်နှစ်ကျော်သာကြာမြင့်ပြီး2020ခုနှစ်နှစ်လပိုင်းမှာတိုက်ပွဲတွေပြန်ဖြစ်ခဲ့ကြပါဗျအဲ့ဒီနောက်လပိုင်းအကြာ2022ခုနှစ်နိုဝင်ဘာလ26ရက်မှာ ဂျပန်နိုင်ငံနီဘွန်ဖောင်ဒေးရှင်းဥက္ကဋ္ဌမစ္စတာဆာဆာကာဝါရဲ့ဇာဝင့်စီစဉ်မှုကြောင့်နှစ်ဖက်အလို့သဘောအပြစ်ရခဲ့ကြပါဗျာ။ပြီးခဲ့တဲ့ပထမအကြိမ်အပြစ်ရကာလတုန်းကလည်းစစ်တဲ့ရဲ့အဲ့ဒီလိုလှုပ်ရွတွေကြောင့်ပဲနှစ်ဖက်တင်းမာမှုတွေမြင့်တက်ပြီးအပြန်အလှန်ဖန်ဆီးမှုတွေကနေတဆင့်တိုက်ပွဲတွေဖြစ်ခဲ့တာလို့ဥက္ခိုင်ဒုခကထောက်ပြပြောဆိုပါဗျာ။စစ်ကောင်စီတက်တဲ့အေအေတို့အပြစ်ရခဲ့စဉ်ကရခိုင်ပြည်တွင်းကုံစီစေဝသေယူမှုတွေကိုလွတ်လွတ်လပ်လပ်ခွင့်ပြုဖို့ဖန်ဆီးထားသူတွေကိုပြန်လှုပ်ဖို့နဲ့ ဖျက်ပြီးဖန်းစည်းတာတွေမလွတ်ကြဘူးနှစ်ဖက်သဘောတူထားခဲ့ကြတာပါဒါပေမဲ့လက်တွေ့မှာတော့စစ်ကောင်စီတပ်ဟာရခိုင်ပြည်နယ်အတွင်းတိုက်ပွဲကာလတုန်းကဖန်းစည်းထားတဲ့သူတွေကိုအပြည့်အဝပြန်မလွတ်ပေးသေးတယ်လို့ထっမှန်ဖန်းစည်းအေးအီယူထားသူတွေလည်းရှိနေတယ်လို့ဒေတာကံတွေနဲ့ဖန်းစည်းခံရသူတွေရဲ့မိသားစုဝင်တွေကပြောထားကြပါဗျာ လက်ရှိအချိန်ထိစစ်ကောင်စီလက်အောက်ခံအချုပ်ထောင်တွေမှာအေအေနဲ့ဆက်ဆက်တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ဖန်စီတရားရင်ဆိုင်နေရသူပေါင်းတရားဝငင်လောက်ကျန်နေသေးတယ်လို့စည်ရင်းပြုစုထားတဲ့ဒေတာရင်းအရက်ဖတ်ဖွဲ့တွေကဆိုပါရယ်ဆက်လက်ပြီးတော့ရေဦးနယ်မစိုးရင်ရွာကိုစင်းနေခဲ့တဲ့စစ်ကောင်စီတက်ကဖိရက်နှစ်ဦးနဲ့အရက်သားနှစ်ဦးကိုတတ်ဖြတ်တယ်ဆိုတဲ့အကြောင်းကိုပြောပြပါ့မယ် စကိုင်းတိုင်းရှိဦးမြို့နယ်မစိုးရင်ကျေးရွာကိုစက်ကောင်စီတပ်ဖွဲ့ဝင်တွေဝင်ရောက်စီးနင်းခဲ့ပြီးတော့ဂျီတူကာကွယ်ရေးတပ် PDF ကင်းတမား၂ဦးနဲ့အယက်သား၂ဦးကိုတပ်ဖြတ်သွားခဲ့တယ်လို့တေသအခြေဆိုင်တွန်လိုင်းရင်အားစုတွေကပြောပါရယ်။အင်အား80ဝန်းကျင်ပါဝင်တဲ့စက်ကောင်စီစစ်ကြောင်းဟာအော်တိုဘားလ30ရဲ့ညဆင်းတိုင်းခွဲလမ်းမှမစိုးရင်ရွာကိုအလစ်အငိုက်ဝင်ရောက်စီးနင်းခဲ့ပြီးတော့အခက်လူတပ်ဖြတ်မှုတွေလုပ်ခဲ့တယ်လို့ဆိုပါရယ်။တီးဆုံသွားတဲ့ကင်းတမား၂ဦးဟာ ဘေတော်လန်ရစ်တက်ဖွဲ့ကဆိုတာကိုတော့မသိရသေးပါဘူးစက်ကောင်စီတက်ဖွဲ့ဝင်တွေဟာမစိုးရိမ်ကြေးရွာကနေအနောက်ရွာအတွင်းထွက်ပြေးနေတဲ့အယက်သားတွေကိုလိုက်လံပစ်ခတ်ဖမ်းဆီးတာကြောင့်တေသခန့်တချို့ထိခိုက်တန်းရရရှိခဲ့တယ်လို့ဓာပရင်မျိုးနယ်ညီနောင်များအဖွဲ့ကထုတ်ပြန်ထားပါတယ်အဲ့ဒီလိုကြီးထင့်မှန်ခဲ့တဲ့အတွေ့ရေးဦးမုံရွာလမ်းဘေးမှာ အမျိုးသားတူဦးနဲ့အမျိုးသမီးတူဦးတည်ဆုံနေတာကိုအော်တိုဘားလာ32ရဲ့မနက်ပိုင်းကတွေ့ရှိခဲ့ရပေမဲ့ဘယ်သူရိဆိုတာကိုတော့မသိရသေးဘူးလို့လေအဲ့ဒီထုတ်ပြန်ချက်ကဆိုပါရယ်အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာကြီးရွာရိကအယက်သား20ဝန်းကျင်ခန့်ကိုလူသားဒိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးဒီကနေ့မှာတော့ကျွန်းတော်ကြီးရွာက2ဦး အောင်လင်းခြေရွာက2ဦးရှမ်းတောရွာက5ဦးနဲ့ကံပ <laughs> ြားခြေရွာက1ဦးစုစုပေါင်း7ဦးကိုပြန်လွတ်ပေးခဲ့ပါတယ်။လက်ရှိအချိန်မှာတော့စစ်ကောင်းစီစစ်ကြောအနေနဲ့မစိုးရိမ်ခြေရွာကိုဝန်းရောက်စီးနှင်းပီးတဲ့နောက်ဓပံရဲမျိုးနယ်နဲ့ကက်ရက်ဖြစ်တဲ့ကံပြားရွာကပုတ်ပါယုံဘုံကြီးကျောင်းမှာဝန်းရောက်တက်ဆွဲထားတယ်လို့သိရပါဗျာရှင်။ ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုကိုမောင်သိန်းကတင်ဆက်ပေးပါမယ်ရှင်။ isthree နဲ့ harmus တို့တိုက်ခိုက်နေတဲ့စစ်ပွဲကိုထဲထဲဝုံဝုံပေါဝင်နိုင်မှုရည်ရထားကြောင်းရည်မင်းနိုင်ငံအခြေစိုက်ဟူတီတပုံအဖွဲ့တွေကကြီးညာလိုက်ပါတယ်။နိုင်ငံတကာအတိမတ်ပြုရည်မင်းအစိုးရကိုတော်လှန်ပြီးမြို့တော်စာနာကိုထိန်းချုပ်ထားတဲ့ဟူတီတွေကမိုင်ပေါင်းတထောင်လောက်အကွာ အစားကမ်းမြောင်ဒေသမှာဖြစ်ပွားနေတဲ့စစ်ပွဲမှာအစ္စရေးကိုဒုံးကျည်တွေ drone တွေအုံပြုတ်တိုက်ခိုက်မှုတွေအရှိန်မြင့်သွားမယ်လို့အော်တိုဘာလ32ရက်ကထုတ်ပြန်ခဲ့ပါတယ်။ဟူတီတွေရော Hamas တွေပါအီရန်အစိုးရရဲ့အဓိကကြောတောက်နောက်ခံအပိမှုကိုရရှိထားတဲ့လက်နက်ကင်အဖွဲ့စည်းတွေဖြစ်ပါတယ်။အီရန်ကထောက်ခံတဲ့ခုခံရေးဝင်ရိုးဆိုတဲ့စစ်ရေးပူးပေါင်းဆောင်ရွက်မှုအစုအဖွဲ့ကိုဗဟိုပြုပြီးဟူတီတွေကလည်းအစ္စရေးကိုတိုက်ခိုက်သွားမယ်လို့တဘုံအဖွဲ့ရဲ့ပြောရေးဆိုခွင့်ရအရာရှိယာယီဆာရီကဆိုပါတယ်။ သူကဂါဇာမှာစစ်ပွဲစတင်ပြီးနောက်ပိုင်းဟူတီတွေကအစ္စရေးဘက်ကိုပိတ်မှတ်ထားခြံရွယ်ပြီးဒရုန်းတွေနဲ့ပစ်ထิ้งဒုံးကျည်တွေအများအပြားကိုပြစ်လွတ်ခဲ့ပြီးဖြစ်တယ်လို့အဲ့ဒီလိုတိုက်ခိုက်မှုတွေကိုဒီဂရီညှင့်တင်သွားမှာဖြစ်တယ်လို့လည်းအတည်ပြုသွားခဲ့ပါတယ်။ဟူတီတွေရည်ညွှန်းတဲ့ခုခံရေးဝင်ရိုးဆိုတာဟာအရှိလေပိုင်းဒေတာအခြေဆိုင်ပျောက်ကြားတဲ့ဘက်တစ်ချို့ကိုအီရန်ကဥဆောင်စုစည်းပြီးအစ္စရေးနဲ့အမေရိကန်ကိုတွန်းလှန်တိုက်ခိုက်ဖို့ရည်ရွယ်ထားတာဖြစ်ပါတယ်။အဲ့ဒီထဲမှာဟူတီ ဟားမတ်တူအပြင်လက်ဘရိုနဲ့ဟစ်ပိုလာလိုအင်အားစုတွေလည်းပါဝင်ပါဗါး။လော်လော့စေအစ်ထရီလက်ဘရိုနေဆက်မှလည်းဟစ်ပိုလာရီနဲ့အစ်ထရီစစ်တပ်တို့ကြားနေဆက်ဖြတ်ကျော်ပြီးအပြန်လှန်ပစ်ခတ်မှုတွေရှိနေပါဗါး။စာရီကအရှိလေပိုင်းဒေတာမှဖြစ်ပေါ်နေတဲ့မတည်ငြိမ်မှုတွေပဋိပက္ခတန်တရားတွေအလုံးဟာအစ်ထရီကြောင့်သာဖြစ်တယ်လို့လည်းအပြစ်တင်ခဲ့ပါဗါး။ပြီးတော့အစ်ထရီဟာပါလက်စတိုင်းပေါ်ရာဇွေးမှုတွေဆက်လက်ကျူးလွန်နေပြီးအဲဒီရန်လိုမှုတွေကိုရပ်တန့်ဖို့အတွက် ခုခံရေ ids, းဝင်ရိုးအဖွဲ့ဝင er ်တွ invece, ေချပုံမသွေးစီးသွားကြမယ်လို့လည်းသူကကြွေးကြော်သွားပါတယ်ပြည်နယ်နိုင်ငံမြောက်ပိုင်းနဲ့အလှယ်ပိုင်းဒေသတွေမှာမိုးတဲတဲထန်ထန်ရွာသွန်းပြီးရေကြီးမှုတွေကြောင့်လူအသေးပြောက်ဖြစ်ရက်တွေဂျုံတွေ့ခဲ့ရပါတယ်အော်တိုဘာလ32ရက်နေ့အချိန်အေရနိုင်ငံအလှယ်ပိုင်းကဟာတင်းဒေသမှာလမ်းတွေရေမြုပ်ပြီးတချို့မြို့ရွာတွေစီကိုဆက်သွယ်သွားလာလို့မရတဲ့အချက်တွေရင်ဆိုင်နေရပါတယ် လော်လော့စေကေဆေးကြီးကန္နာမှာ VNN ရဲတပ်ဖွဲ့နဲ့စစ်တကပါအင်အားဖြစ်တင်ကူညီပေးနေတယ်လို့ဆိုပါရယ်။ဟာတင်းမှာတဘာဝပေးအနည်းရဲ့ကြောင့်တေဆုံးသူ၄ဦးထက်မနည်းရှိခဲ့ပြီးအဆက်အသွယ်ပြတ်တောက်နေတဲ့ခြေရွာတွေကအတိအပြောက်အခြေအတွက်ကိုတော့စုံစမ်းလို့မရသေးပါဘူး။ကေဆေးကြီးတွေကတော့ရေကြီးမှုနဲ့ဆက်ဆက်တေဆုံးသူဥည်ဟာဆက်လက်တို့ွားလာနိုင်တယ်လို့မှတ်ချက်ပေးထားပါရယ်။ အရှိတောင်အာရှဒေသရင်းနိုင်ငံတစ်ခုဖြစ်တဲ့ဗီယက်နမ်ဟာနှင်းဆီဇွန်လကနေနိုဝင်ဘာလထိကြာရောက်တဲ့မိုးရာသီဆိုရင်ပြင်းထန်တဲ့ရာသီဥတုအခြေအနေတွေနဲ့ကြုံတွေ့ရနိုင်ရှိပါတယ်။၂၀၂၃ခုနှစ်နှစန်းပိုင်းကစလို့ဗီယက်နမ်မှာတဘာဝဘေးအန္တရာယ်နဲ့ဆက်ဆက်တဲ့ဖြစ်စဉ်တွေကြောင့်တည်ဆုံးသူဦးရေဟာ၁၃၆ဦးထိများပြားခဲ့ပြီးဖြစ်တယ်လို့လည်းအစိုးရရဲ့စီးရင်တွေအကြတည်ရပါဗာတယ်။ ဒီနေ့ podcast အသံရွေးအစီအစဉ်ကိုအပတ်စဉ်တင်လានလာနေကနည်းတောက်ကြနေ့ညနေ့တိုင်းတိုင်းမှာပြင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ဒီနေ့ရဲ့ Facebook page ကနေအပြင် Anchor 45เนี่ย Google Podcast Store ကြီးကနေတဆင့်လည်းနားဆင်နိုင်ပါ रे ခင်ဗျာ